ယေရှုဗျာရဲ့ငရယုံဖျားလှုပ်တဲ့အခါကျတော့ဗမာပြည်ကပကြီးဆရာဘုန်းကြီးဆရာတွေကငကားပေါ်မွေခေါင်းပေါ်မှာအမောက်တက်လိုက်တဲ့အခါကျတော့ငကားနဲ့မွေနဲ့ကတခြားစီလို့ဖြစ်နေတယ်။အေးအိန္ဒိယနိုင်ငံကလူတွေတို့တီဟောလူတွေတို့ဟာငရယုံဖျားကြည့်လိုက်ရင်လေမွေဟောက်ကြီးတွေကမြတ်စွာဘုရားကိုမိုးထားတဲ့ပုံပဲလှုပ်တယ်။အချွန်တက်မပါဘူး။အဲ့ဒါသတိထားစရာပေါ့နော်။ကျွန်တော်မပါဘူးမွ슬လိနာနဂါမင်းမွ슬လိနာအိုင်ထဲမှာငကယုံဖျားဆိုပြီးတော့လှုပ်တယ်တကယ်ကတော့ငကားကအဲ့ဒီအိုင်ထဲမှာနေတာဖျားကအိုင်လေကောင်မှာမဟုတ်ဘူးမွချီးပင်နာချီးပင်အောက်မှာမြတ်စွာဘုရားသရင်သုံးတာအိုင်ထဲကရှေကန်ထဲကငကားကတက်လာပြီးတော့မြတ်စွာဘုရားကိုဒီမပူအောင်မိုးလုံအောင်ဆိုပြီးတော့ခန္ဓာကိုယ်ပတ်ရံပြီးဘောကပပြင်းအုပ်ပေးထားတာအဲ့ဒါကိုခုသွားလှုပ်တဲ့လူတွေကရေးလေကောင်သွားပြီးတော့ဖះကိုရေးလေကောင်သွားပြီးတော့ငကယုံဖះလှုပ်တယ်တဘာဝမကြောက်ဖះဘလို့လှုပ်ကူးသွားလဲရေးတယ်ကိုနော်တကယ်ကတော့ကုန်းပေါ်မှာလှုပ်အောင်မှာဖြစ်တယ်ပေါ့ကုန်းပေါ်မှာအခုဘုရားကရာမှာလည်းပဲထုတ်တူပဲပမပြေကသွားလှုပ်ထားတယ်မုစလိနာအိုင်ထဲမှာငကယုံဖျားအိုင်လေကောင်တဲ့ထဲမှာသွားလှုပ်ထားတယ်တကယ်ကတော့စာထဲမှာပါတာအဲ့လိုမဟုတ်ဘူးအိုင်ထဲကငကအထွက်လာတယ်ထွက်လာပြီးတော့ဖျားအကြီးပြင်အောင်မှာထိုင်နေတယ်အဲ့ဒီကြီးပြင်အောင်ထိုင်နေတယ်ဖျားမိုးရီဆွေးနေလို့မိုးရီတွေဒီမိုးကခုနှစ်ဆွေးတာအဲ့မိုးရီတွေမထိအောင်လို့ဆိုပြီးတော့ရသဗျာပေါ်အနေလာပြီးတော့ငကားကြီးကအုံမိုးပြီးတော့နေတာဖြစ်တယ်။ပြီးတော့ငကယုံဖျားတွေလှုပ်တဲ့အခါငကားအခွေပေါ်မှာဖျားထိုင်နေတာလည်းသဘောဝါမကြောက်။နော်။ငကားလှုပ်လိုက်ရင်ပြုတ်မကြပဲဘူးလား။ငကားဆိုတာသူလှုပ်မှာပဲလေသူ့ခွေကြီး။အဲ့တော့အဲ့ဒါလို့လည်းမဟုတ်ဘူး။ရသဗျာကိုငကားကသူ့ရဲ့ကိုယ်နဲ့ထိတာမဟုတ်ဘူး။ဘေးကနေပတ်ပြီးတော့ဒီတိုက်ခန်းသဘောမျိုးအကာအဝယ်ဖြစ်အောင်လုပ်ပြီးတော့လေမတိုက်အောင်မိုးမထိအောင်နေမပူအောင်ဆိုတော့ကြီးရွယ်ချက်နဲ့နဂါကဖန်ဆင်းပြီးတော့အပေါ်အသူ့ပပြင်းကြီးအုပ်ထားတော့အမိုးလုံးလေးလုံးဖြစ်နေတယ်။အဲ့ဒီလိုပုံမျိုးကမှအမှန်ပေါ့နော်။နဂယုံဖျားနဂယုံဖျားနဲ့တချို့ကလည်းနဂါတစ်ကောင်နဲ့အားမရတော့နဂါ6ကောင်တို့3ကောင်တို့9ကောင်တို့ကိုစီကူရှင်ရကိုလုံးကြတာပေါ့နော်။တကယ်အစ်စ်မှတော့မုစလင်ကအိမ်မှာငကားတစ်ခေါင်းတည်းပါအဲ့တော့ငကားဆိုဒီမှာမွေဟောက်ကြီးတွေကိုခေါ်တော့ပါပပြင်းကြီးနဲ့အုပ်နေတယ်မွေဟောက်ခေါင်းပေါ်မှာလည်းအချွန်တက်မရှိပါဘူးနိုးဆိုရင်အချွန်တက်နဲ့တောင်ထိုးမြောက်ထိုးထိုးကုန်မှာပေါ့ငကားအချွန်တက်မရှိဘူး